Chanda se chanda mago ya
စေရောက်စေနိုင်သောလောကသုံးပါးတွင်ရှိသမျှမြတ်ဆုံးသောရာထုတ်တွင်တကယ်မြတ်ဆုံးယရနာစင်စေဤကံဖြစ်ပါမိထားသောဘုရားတည်ယူသောမြတ်ဆုံးယရနာတရားတည်ယူသောမြတ်ဆုံးယရနာသံဃာတော်မြတ်တည်ယူသောမြတ်ဆုံးယရနာထိုယရနာမြတ်သောမှာတို့ဤကုန်ကိုယုံကြည်စွာအယုံပြုကြကုန်၍ယောသေးစွာရှိခိုးပူဇော်ဘုမြောမန်လျှော့ကရောလိုင်းကြရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးသောသင်္တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်လိုလားကြကုန်သောတောင်းတကြကုန်သောရည်ရွယ်မျော်လင့်ကြကုန်သောလောကီလောကုတ္တရာကောင်းကျိုးချမ်းသာအိဋ္ဌတွေတွေယသိမင်္ဂလာပေါင်းများစွာတို့သည်အနာရှမရှိအခက်ခဲမရှိအပြည့်စည်အဟံတာမရှိရကုန်ပင်မြန်မြန်ဆန်းဆန်းရရှိကြပြည့်စုံကြကုန်သည်ဖြစ်၍ဉာဏ်ဉာဏ်မှမှအချမ်းချမ်းသာသာပြည့်ပြည့်စုံစုံပြောရွှင်ရွှင်ဖြင့်မိဘနှမဤကျေးဇူးတရားနှင့်သာသနာတော်မြတ်ကြီးဤကောင်းကျိုးတရားကိုအာယမယပြျော်ရွှင်ရွှင်ပြန်လည်၍ကျေးဇူးပင်ဆက်နိုင်ကြကုန်ပြီလျင်ဤဘဝဤသာသနာတော်မြတ်ကြီးအတွင်း၌လူဖြစ်ခိုင်းကာလမှပင်တရားတို့တရားမြတ်တို့ကိုကိုယ်တိုင်ကိုကြတွေ့ကြသိကြကုန်၍ဩနာသိဒုက္ခဘိဓမ္မကင်ဝေယမံမြတ်နိဗ္ဗာန်သို့လျင်မြတ်စွာရလွေရောင်းလွေမြတ်မောက်ပြုလွေနိုင်သောသူတော်ကောင်းများဖြစ်ကြပါစေ။အလုံးလိုက်ဆိုမယ်။အရှင်ဘုရားအရှင်တော်မြတ်သည်ဩနာသိယေဒုက္ခဝိရုဖြင့်ဒုက္ခဝိရုဖြင့်အခြင်းအပံပံနေသခံရသောသန္တရာဘုစိယေမအလယမြံပမြောပါရခြင်းအယုခာဘယတရားသုံးပါးအစွန်ညတရဏကုန်နှင့်ငါးပါးသီလကိုတညီတညူတည်တပေါင်းတစုတည်ခံယူသောနည်းဖြင့်ရိုသေစွာခံယူပါ၏ကျင့်သုံးပါး၏အရှင်မြတ်ဘုရားဤတော်များဤဤသီလကုသိုလ်သည်သတိတော်များမျောမန်းတောင်းတရောက်လို့ကြသောဒုက္ခခန္ဓာဆုံးပြင်းနေ၍သတိယမံယနေ့ပန်းသို့တရင်များစွာမသွေဖြစ်ပါစေသာအရှင်မြတ်ဖေယအပမဒိနသမ္ပါဒိထာနှစ်2551ခုနှစ်လူတော်ဘောအဘောဇာတက်တဲ့1369ခုနှစ်တော်လာပြည့်ကျော်14ရက်နေ့ညချမ်း7นาทีมินิ20ชิงยามบ่าวนายพุทธทองยุคเนพุทธทองศรีรอเย็นเย็นดอไนสกุอุชังดีโลกมันอามหามุนิพญาจีพุทธปูชนียปวยดอพุทธองค์ดาอคิฏฐะเถิงกะเนมีรอศีลเจมะปูชาดอทุติยาเวเวขอจาอัตดอข
ဘုရားကတိငယ်ဓမ္မပဒပါဠိတော်စိတ်တဝရဏဘုရားရှင်တော်ပြဟောကြားတော်မူသောပုတိခန္ဓာတိတ္တမထေရဇောထုကိုအခြေခံတရားစဉ်ဟောကြားအပ်တော်အယိတ်အမတရားတော်ပြိတ္တပါတရားနဲ့အယိတ်ပမာတရားတော်ဒါကြောင့်ခရိုင်ခရိုင်ဝင်နေပါတော့တရားတော်ကိုဟောကြားမိပါဖယားရှင်ကိုယ်တော်မြတ်ကိုကိုယ်တိုင်ရုပ်ဖတ်ရင်းနဲ့တပါးရင်ပူဇော်ရင်းဖွင့်ခဲ့ပါလေဒီကနေ့တော့အာလလောဓမ္မဆွေတို့ပြုတော်များနဲ့စောင့်နေရလို့ပင်မနဲ့စိတ်နဲ့နေကြည်နေရစားသွားဘုရားတရားသာရဏမြတ်သုံးပါးနဲ့မိဘဆရာသမားတို့ရဲ့ကုံများကိုရှေ့ကနေတစ်ခေါက်တိုင်ပေးမယ်။ပြီးတော့လည်းကမှနောက်တစ်ခေါက်ပေါင်းဆိုပြီးတော့သာဓုခေါ်ရင်းနဲ့ဓမ္မသမင်ကိုဝင်ကြရအောင်။ဒါကြောင့်အားလုံးခေတ္တကဏညင်သက်စွာဖြင့်လောလီချီမြတ်တော်လေးတွေချရုပ်ဘကုသိုလ်နေတဲ့အနန္တောနန္ဒ၅ပါးရဲ့ကုံတော်များကိုနောက်ကနိုင်ဆိုရင်လည်းပူဇော်ကြရအောင်ဘုရားကိုယ်ဤဘုရားကိုယ်ဤသချမ်းသာတယ်လို့ထ
ောနားလဲပါလေပါလေရတယ်အယိတ်ပမာတဲ့နော်ပုညဝဒုက္ခဇနေတိအပုညဒုက္ခဇနေတိဒသမပုညဝကတပံအပုညနသကတပံပုညဝဒုက္ခဇနေတိအပုညဒုက္ခဇနေတိဒသမပုညဝကတပံအပုညနသကတပံဧကဝေပရိသဒေဝစေသာစေသမိတောပုညဝါကုသိုလ်ကောင်းမှုတရားသည်သာလျှင်ဒုက္ခချမ်းသာဒုက္ခကိုဇနေတိမရရအောင်ပို့ဆောင်ပေးနိုင်ပါပြီအပုညအကုသိုလ်ဒုစရိုက်တရားဆိုသည်ဒုက္ခဆင်းရဲဒုက္ခကိုဇနေတိမရရအောင်ပို့ဆောင်ပေးနေပါပြီတတ်သမာတို့ကြောင့်ဒုမေသင်သူတော်အပေါင်းတို့သည်ပုညဝါကုသိုလ်ကောင်းမှုတရားကိုသာလျှင်ကာတဗံကာတဗမေဝပြုသင့်ပြုတိုက်ပါပြီအပုညအပင်ဒုက္ခဏိရောက်မိအကြောင်းမကောင်းတဲ့အကုသိုလ်ဒုစရိုက်တရားစိုးတွေကိုနာသကတပံဘေသောအခါမှာမပြုသင့်မပြုတိုင်းပါပင်ဤသည်သောဘဂဝါဘုရားကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝစာကရုဏာရှိသောမေတ္တာအဖြင့်မင်းကြားတော်မူခဲ့ပါပြီသတိဘုညာဝဒုက္ခဇနေတိအဘုညာဒုက္ခဇနေတိပါဠိဝကျတိုင်းမှာအဓိပ္ပာယ်အပြည့်အဝပါပါလေဟုတ်လားမြမလိုပြန်ရင်ခြေသားခြေသမီးတို့တဲ့သင်ခြေသားခြေသမီးတို့တို့ရင်တောင်းတနေတဲ့ချမ်းသာမျိုးစုံမှန်သမျှကိုပြိတ္တချမ်းသာကိုမလိုခြင်းဘူးလားလိုခြင်းနဲ့ဟုတ်လားသင်တို့လိုခြင်းနဲ့ချမ်းသာဒုက္ခမှန်သမျှတွေကိုတဲ့ဘုံညာဝါသင်တို့ပြုလိုက်တဲ့ကုသိုလ်ကောင်းမှုကသာလျင်စနေတိပေးနိုင်ပါလေ သင်တို့လိုခြင်းနဲ့ချမ်းသာဒုက္ခမှန်သမျှကိုနဲ့ပြိတ္တိဘာကပေးနိုင်လဲ ဘာကပေးနိုင်လဲ ကုသိုလ်ကောင်းမှုကပဲပေးနိုင်လေ ဘာကပေးနိုင်လဲ ဘုံညာဝဒုက္ခစနေတိဟောလောကကြီးရဲ့မလူသားတွေအကုန်လုံးကြိုက်ကြတဲ့ချမ်းသာဒုက္ခမှန်သမျှပေကိုအဲ့ဒီချမ်းသာကိုကြိုက်ကြတဲ့ပုဂ္ဂိုလ်ရင်းကိုယ်တိုင်ပြုလိုက်တဲ့ကုသိုလ်ကောင်းမှုကသာပြီးနိုင်ပါလေ။ဒီတော့ပရိသတ်ရဲ့ချမ်းသာဒုက္ခကိုပြီးတယ်ဆိုတာမိဘနှမကပြီးတာဟုတ်ရလား။သားသမီးကပြီးတာဟုတ်ရလား။ဆွေမျိုးသားချင်းကပြေတာဟောရတာဒါဆိုရင်ဘုန်းကြီးကရောပြေတာဟုတ်ပါဗျာ။ဘုရားကရောပြေတာပြိတ္တတကယ်ပြေတာကကိုယ်တိုင်ပြုလုပ်လိုက်တဲ့ကောင်းမှုကုသိုလ်ကံကသာကိုလိုချင်တဲ့ချမ်းသာဒုက္ခကိုပြေတာဒီတော့ပြိတ္တချမ်းသာဒုက္ခကိုလိုချင်ရင်မလိုရကောင်းမှုကုသိုလ်ကိုပြုရမယ်ချမ်းသာဒုက္ခကိုလိုချင်တဲ့ပုဂ္ဂိုလ်မှန်သမျှတွေသည်ကောင်းမှုကုသိုလ်ကိုပြုရမယ်ဆိုရင်ဒီတော့များတဲ့ဓမ္မပရိသတ်ကြီးကိုချမ်းသာကိုလိုချင်သလားဆင်းရဲကိုလိုချင်သလားလို့မေးရင်ဗာမြန်ပြောကဲချမ်းသာကိုလိုချင်တာအပြစ်ရှိတာဒါဆိုရင်ပလင်မော်ကအရှင်ဘုရားရောဒီနှစ်ခုဘာယူမလဲလို့မေးပါဘုန်းကြီးဆိုတာပိုတော်ချမ်းသာရင်ဟုတ်လားဘာဖြစ်လို့ဘုန်းကြီးဆိုတာကသူများလူမရတာဆိုလူတော့စုဟာ
အဲ့တော့ပြိဿာချမ်းသာဒုက္ခကိုလိုချင်တဲ့ပုဂ္ဂိုလ်တိုင်းကိုမြတ်စွာဘုရားမိန့်လိုက်တဲ့ဇာတ်လေးတစ်ခွန်းပါကိုလို့ရမှာကောင်းမှုဒီတော့ချမ်းသာဒုက္ခမန္တမယကိုကောင်းမှုကုသိုလ်ကပြပါလေချမ်းသာဒုက္ခမန္တမယလိုချင်ကြတယ်ဆိုရင်တော့ကောင်းမှုကုသိုလ်ကိုပြုဖို့ပြုရပါမယ်ဒါကတပတ်အဘုံညာဒုက္ခဇနိတိဒုက္ခသင်တို့မကြိုက်ပါဘူးကြောက်လာပါလေဆိုတဲ့ဆင်းရဲမျိုးစုံမန္တမယတွေကိုအဘုံညာသင်တို့လွန်ကျူးလိုက်တဲ့အကုသိုလ်တရားကပြန်ပြီးတော့ပြပါလိမ့်မယ်ဟောဒီတဲမှာပရိသတ်ရဲ့ဆင်းရဲကြိုက်တဲ့လူပါလားခဏလေးတောင်မှမဆင်းရဲခြင်းမို့လားခဏလေးကိုမပြောနဲ့ဆင်းရဲဆိုရင်ကြောက်ကိုမကြားခြင်းမို့ဟုတ်လားဆင်းရဲကိုမကြိုက်ဘူးဆင်းရဲကိုယုံမုန်းနေဆိုရင်ပြိတ္တရေဘာကိုရှောင်ရမလဲအကုသိုလ်ကိုရှောင်ရမယ်ဒီတော့အကုသိုလ်ကိုမရှောင်ဘူးလွန်ကျူးနေတယ်ဆိုရင်လွန်ကျူးပြီကမှအဲ့ဒီအကုသိုလ်ကိုလွတ်ပါစေလို့ကဲဆုတောင်းလို့ရရင်လွန်ကျူးပြီဆိုတဲ့ကတူညီတဲ့အရေးလိုနောက်ကပါလာမယ်အကျိုးသည်ရှောင်လွှဲလို့ရပါမလားเออဒီတိုင်းပဲဒါကြောင့်ယသဝဘုရားရဲ့တရားတော်ဟာသစ္စာတရားဆိုတာအဲ့ဒါကိုပြောတာသင်တို့ကြိုက်လာပါလေဆိုရင်ချမ်းသာဒုက္ခမန္တမြတွေကိုသင်တို့ကိုယ်တိုင်ပြုနေတဲ့ကောင်းမှုကုသိုလ်တွေကပြပါလိမ့်မယ်ဒီဘဝချမ်းသာနောက်ဘဝချမ်းသာမန္တမြတွေကိုသင်တို့ပြုလိုက်တဲ့ကုသိုလ်ကောင်းမှုတွေကရအောင်ပြပါလိမ့်မယ်တဲ့ချမ်းသာကိုကုသိုလ်ကောင်းမှုကပေးလိုက်သလိုပါပဲသင်တို့မလိုခြင်းမကိုကြောက်လာပါလေဆိုရင်ဆင်းရဲမျိုးစုံနဲ့ဘလောက်ပဲမလိုခြင်းပါစေဘလောက်ပဲမကြိုက်ပါစေအာကုသိုလ်တရားဆုံးမန္တမယတွေကိုတိတိကြီးနဲ့လွန်ကျူးနေမယ်ဆိုရင်သင်တို့လွန်ကျူးလိုက်တဲ့အဲ့ဒီအာကုသိုလ်ဒုစရိုက်တရားရဲ့ဆိုးကျိုးသည်ဆင်းရဲကိုပြန်ပြီးတော့ခံကိုခံရပါလိမ့်မယ်ရှောင်လို့ရပါမလားမရဘူးဒါကြောင့်ဒီကနေ့ဒီဟာလေးနှစ်ချက်ကိုပဲခေါ်ချင်တာဟုတ်လားပုံညာဝဒုက္ခဇနိတိချမ်းသာဒုက္ခမန္တမယကိုကုသိုလ်ကောင်းမှုကပဲပြီးမှဆိုတော့ဒုပရိသကုသိုလ်ကောင်းမှုပြုရင်ပါရမှာချမ်းသာဒုက္ခဆိုတာဒီဘဝချမ်းသာလေးတစ်ခုတည်းကိုဒုပရိသရရင်ကျင့်တတ်ပြီလားဩဘယ်ဘဝဒီလိုချင်တာဘယ်ဒီနိဗ္ဗာန်တိမဆိုဘူးဟုတ်လားကြိုက်တော့တော်ကြိုက်ပါလေဒါဟုတ်လားနိဗ္ဗာန်တိပရိသတ်ရင်ဒီဘုဒ္ဓတော်ပရိသတ်ကြီးကနေတကဘာလုံးကိုမင်းဘုဒ္ဓဘာသာရင်မှန်လို့မင်းဘယ်ချမ်းသာအကြိုက်ဆုံးလဲဆိုရင်ဘာပြောဩနိဗ္ဗာန်ချမ်းသာအေးဘောကြိုက်မှာဘောဟုတ်လားကျွတ်တို့ဘုန်းကြီးတွေကလည်းနိဗ္ဗာန်ချမ်းသာပဲဇောင်းပေးဟောနေတာဟုတ်လားအေးဘောနိဗ္ဗာန်ချမ်းသာကြိုက်တာအပြည့်မဟုတ်ပါဘူးသို့တော့နိဗ္ဗာန်ချမ်းသာကိုလိုချင်တယ်ဆိုရင်ရောဘာလို့ရမလဲ။ဟောဒါဆိုရင်နိဗ္ဗာန်ချမ်းသာလိုချင်တာဘယ်သူမှအပြစ်မရှိပါဘူးအကုန်လုံးရပိုင်ခွင့်ရှိပါလေ။နိဗ္ဗာန်ချမ်းသာတဲ့အမှန်တရားကိုလိုချင်တဲ့ချမ်းသာကြီးကိုအလုံးစုံတို့တရားဓမ္မပေါင်းသူတော်ကောင်းတွေကကောင်းမှုကုသိုလ်ပြုမှရမှာဆိုရင်လိုချင်တဲ့အဲ့ဒီနိဗ္ဗာန်ချမ်းသာနဲ့ကိုပြုတ်နေတဲ့ကုသိုလ်ကောင်းမှုဟာဘယ်နဲ့ညီမြပြီလားလို့နည်းနည်းလေးသုံးသပ်ကြည့်ပါဒုပရိသတ်ချိန်ထားတာကဘယ်အထိလဲနိဗ္ဗာန်ချမ်းသာကိုဆုတောင်းရုံနဲ့ရတာဟုတ်ပါဘူးဩဒါလည်းသိတာဒါဆိုရင်နိဗ္ဗာန်ချမ်းသာကိုလှူနေုံနဲ့ရတာဩဒါလည်းသိတာပဲဟုတ်လားဒါဆိုရင်တို့တရားမှာပေါင်းတော်ကောင်းတွေကနိဗ္ဗာန်ချမ်းသာသွားခြင်းနဲ့အတွက်ကြောင့်ဟောဒီမှာအမျက်ဆုံးသောတရားအလူကြီးအထည်လူနေပါနဲ့အမျက်ဆုံးတရားအလူကြီးလှူတော့ရောပြိဿယနိဗ္ဗာန်ရောက်ပြီလားဩဒါဆိုရင်နိဗ္ဗာန်ရောက်ဖို့ရအတွက်ဒါနကုသိုလ်တွေအာလုံးသောတို့တရားမှာပေါင်းတော်ကောင်းတွေနေ့စဉ်နေ့တိုင်းပြုနေပါလေပြုမနေဘူးလားဘုရားဘာသာမှန်ရင်ကျန်တာဘာမှမရှိရှိဒါနကုသိုလ်ကတော့ပိုင်ပိုင်မိမိမရဘူးလားရတယ်အ
အနည်းဆုံးနေစဉ်ကိုအိမ်ကိုဆွမ်းခံကြွနေတဲ့ဘုန်းကြီးကိုဆွမ်းတဆုတ်ဟင်းတစ်ခွက်တော့မမှန်လေးလောင်းလို့နေတဲ့ကုသိုလ်မရဘူးလားရတယ်ပြိဿာကြီးနံမီလာတဲ့အလူကဘာမှလည်းမမီဘူးလူထဲလိုက်တာပဲလူထဲနေရာမှာကျွန်တော်ဗုဒ္ဓဘာသာနောက်ရရောတာမရှိပါဘူးဟုတ်လားဒီတော့ဌာနကောင်းမှုတစ်ခုကတော့ဒုပရိသတ်ကိုဟောရဲဆိုရင်ဟောတဲ့ဘုန်းကြီးတော့ညံ့တာပူပေါ်ကောင်းပါလေ ဟုတ်လားဟောတော့ပါဘူးဒီတော့ဌာနကောင်းမှုတစ်ခုကတော့ပိုင်အောင်ပြုနိုင်ရပြီဆိုတော့ဒုပရိသတ်သွားမဲ့နိဗ္ဗာန်ကိုအဲ့ဒီဌာနလေးနဲ့ဝင်သွားလို့ရပြီလားရပါပါဘုရားဩမရသေးဘူးဒါဆိုရင်တပည့်တော်တို့ကဌာနလေးနဲ့ဝင်ရုံနဲ့မရဘူးဆိုတာသိတဲ့အတွက်ကြောင့်တပည့်တော်တို့ရဲ့ယုတ်တရားနံတရားမှအရေးကြီးဆုံးကာယကံဝစီကံတွေကိုစောင့်ရှောက်ထိန်းသိမ်းလိုက်တဲ့ သီလကုသိုလ်နဲ့ပြည့်စုံပါတယ်ပြိဿရေရေပြောရင်လည်းမို့လားဒုပရိသတ်နေစဉ်နေတိုင်းသီလလုံးနေမို့လားလုံးပါတယ်ဟုတ်လားအမလီပလင်ဘွားကအကုန်မြင်နေရတာသီလပြည့်စုံတဲ့ယုတ်တယ်ကြီးမယ်ဟုတ်လားအဲ့တော့ပြိဿရေဌာနကောင်းမှုကိုအားမရလို့သီလကောင်းမှုလည်းပဲပြည့်စုံအောင်ဖြည့်ကျင့်လိုက်ပြီဆိုတော့ကဲဒုပရိသတ်ဘယ်နှခုပိုင်သွားပြီ ဒါဆိုရင်ဒါနာကုသိုလ်တွေလူရင်စက်တက်နဲ့မှကွာလူနေတယ်သီလကောင်းမှုတွေနေ့စဉ်နေ့တိုင်းမိမိရဲ့ကာယကံဝစီကံမှာမလွန်ကျူးအောင်စောင့်ရှောက်ထိန်းသိမ်းနေတဲ့အတွက်ပြည့်စုံဖြူစင်နေတယ်ဆိုရင်ဒုပရိသတ်ဒီနှစ်ခုနဲ့နိဗ္ဗာန်ဝင်တော့မယ်ရောက်ပြီလားဟာကုသိုလ်လည်းမရောက်သေးဘူးဟုတ်လား ဒီတော့ပြိဿရေဌာနလည်းပြည့်စုံပါလေသီလလည်းပြည့်စုံပါလေနိဗ္ဗာန်ကိုမရောက်သေးဘူးဆိုတော့ပြိဿရေဘယ်နာမှာယက်နေတာတော့ဟုတ်ပါဘူးခင်ဗျားတို့ဒါနနဲ့သီလနဲ့မောင်းသွားလိုက်တာဘယ်နေရာမှာယက်နေတာမှတ်တိုင်ရှာလို့ရပြီလားဩချမ်းသာကိုကြိုက်တာအပြစ်မပြောဘူးနော်ပြိဿရေမြတ်စွာဘုရားရဲ့တရားတော်မှာအလကားရတာရှိသလား လုံးနိုင်တဲ့အချင်းကြီးဖြစ်တာရှိသလားနေစဉ်မိမိတို့ရဲ့ကျွင်းနေစားရည်နဲ့ဒါနာကောင်းမှုတွေပြုနေတယ်နိဗ္ဗာန်မရောက်သေးတော့လေအချင်းကြီးတော့မဖြစ်ပါဘူးနိဗ္ဗာန်ကိုတော့မရောက်နိုင်သေးပါဘူးနေစဉ်နေတဲ့အချိန်တိုင်းမိမိတို့ရဲ့ကာယကံဝစီကံတွေကိုလုံးကျုံအောင်စောင့်ရှောက်နေတယ်သီလကောင်းမှုတော့ပြည့်စုံပါရဲ့နိဗ္ဗာန်ရောက်ပြီလားမေးရင်မရောက်သေးဘူးသို့တော့ပြိဿရဲ့အချင်းကြီးဖြစ်သွားသလ
လူချမ်းသာနတ်ချမ်းသာဆိုတဲ့ချမ်းသာတွေကတဏ္ဍမမန်နဲ့ရဖို့စောင့်နေပါလေ။ဒီတော့နေ့စဉ်ဘဝကျွတ်တို့ကြုံနေကြတဲ့ကုသိုလ်တွေကိုရှာတဲ့အခါလူသားတော်တော်များဟာအဲ့ဒီဒါနဓမ္မမွေနောက်တစ်ဆင့်မြင့်တဲ့သီလဒီနှစ်ခုလေးနဲ့ပဲသန္တရာလဲပြီးတော့နိဗ္ဗာန်မဲ့မိုးလင်းမိုးချုပ်တောင်းမနေဘူးလား။ကဲပရိသတ်ရေနိဗ္ဗာန်ကိုဒါနသီလနှစ်ခုရင်းနဲ့ပေါင်းပြီးတော့သွားလို့ရရပြီလားမရသေးဘူးဟုတ်လားဒါလေးကိုတို့ပရိသတ်သတိပေးခြင်းလို့ဘုံညာဝကုသိုလ်ကောင်းမှုသီလနဲ့ဒုက္ခချမ်းသာကိုဇနီတိဖြစ်စေပါれမိမိတို့ပြုလိုက်တဲ့ကောင်းမှုကုသိုလ်ကသာလည်းယင်မိမိတို့လိုရင်းနဲ့ချမ်းသာကိုရအောင်ပေးပါれဒါနကောင်းမှုပြည့်စုံရင်သီလကောင်းမှုပြည့်စုံရင်ထိုတရားဓမ္မပေါင်းသူတော်ကောင်းဤလူချင်းနေတဲ့လူချမ်းသာနဲ့နတ်ချမ်းသာပြန်ရပါလိမ့်မယ်ဤတော့ပရိသတ်လူချမ်းသာနတ်ချမ်းသာပဲရမယ်ဒါနသီလနဲ့ပဲတော့ကျင့်နဲ့နေတယ်တောင်းနေတဲ့ဆုကနိဗ္ဗာန်ဆိုတော့တကယ်ဆိုရင်ပြုံပြုံစည်စည်တော့ဖြစ်ဖို့မကောင်းဘူးလားအော်ငါတောင်းနေတာကနိဗ္ဗာန်ငါနေစဉ်ဘဝမှာဖြည့်နေတာကဘာလဲတော့ဒါနတွေမပြုဘူးလားသီလကိုမေးလိုက်တော့သီလကိုမေးလိုက်တော့ဘာပြန်ပြောလဲမလုံတလုံဟာမလုံတဲ့အခါတော့မလုံဘူးတခါတလေလုံတဲ့အခါတော့တလုံလေးတော့ရပါလေဒီတော့ပြိဿာရေကောင်းမှုကုသိုလ်ကချမ်းသာကိုပေးမယ်ဆိုတဲ့အတိုင်းပဲကုသိုလ်ကလည်းသူ့ကုသိုလ်နဲ့သူကံမိသားရှိတယ်။အဲ့ဒီကုသိုလ်ရဲ့ချမ်းသာကလည်းသူ့ချမ်းသာနဲ့သူစောင့်နေပြီးသားပဲဆိုတော့ဒါနနဲ့သီလပြည့်စုံရင်လူချမ်းသာနဲ့နတ်ချမ်းသာရမယ်။ဘာဝနာတရားကိုကြည့်လိုက်ပြန်တော့ပြိဿရဲ့ဘာဝနာဘယ်နှမျိုးပေါ်လာ။ဘာဝနာဘယ်နှမျိုး
ပြောပါဘာနဲ့ပါဟမ်သမထဘာဝနာနဲ့ဝိပဿနာဘာဝနာကဲပရိသတ်ရေသမထဘာဝနာကိုတဆင့်မြင့်လိုက်ဒါနသီလတို့အာမယမှုတို့သမထဘာဝနာလေးတော့ပွားအောင်မယ်ဟုတ်လားသံသမာဓိရဖို့ဂုံတစ်ခုပဲဖြစ်ဖြစ်အာယုံတစ်ခုပဲဖြစ်ဖြစ်စွတ်စွတ်ဆိုင်ဆိုင်နဲ့သံသမာဓိရအောင်ပွားလိုက်မယ်ဆိုပြီးတော့ကြိုးစားလိုက်ပါပြီတဲ့အဲ့ဒီဘာဝနာနဲ့သမထဘာဝနာနဲ့ပြည့်စုံပြီဆိုရင်ရောနိဗ္ဗာန်ရောက်ပြီလားအော်နိဗ္ဗာန်မရောက်သေးဘူးဒါဆိုရင်ကပြိဿယနိဗ္ဗာန်မရောက်သေးပေမဲ့တစ်ဖြည်းတစ်ဖြည်းတော့ပြီးသွားပြီကဲဒါဆိုရင်တို့တရားဓမ္မအပေါင်းသူတော်ကောင်းနေယုတ်တရားနာတရားပေါ်မှာဝိပဿနာဘာဝနာနဲ့မရှုမှတ်နိုင်သေးရင်ထားပါတဲ့မိမိတို့ရဲ့စိတ်အာယုံမှာပြန်နေတဲ့စိတ်တွေဇန်သမာဓိတည်အောင်အာယုတခုရဲ့အပေါ်မှာဂုဏတော်တစ်မျိုးရဲ့အပေါ်မှာစွစွဆိုင်ဆိုင်နဲ့ပွားမယ်ဆိုရင်အဲ့ဒီကုသိုလ်သည်အချိန်ဤဖြစ်ပါမလားဖြစ်ပါပါဘယ်ချမ်းသာကိုရမှာလဲ No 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 သမထဘာဝနာနိဗ္ဗာန်ချမ်းသာရောက်ပြီလားမရောက်သေးဘူးလူဘုံနဲ့ဘယ်ဘုံမြင့်နတ်ဘုံနဲ့ဘယ်ဘုံမြင့်အဲဘုံထဲမှာတော့အဲ့ဒီအမျက်ဆုံးအမြင့်ဆုံးမြမဘုံရောက်မသွားဘူးလားကြောက်သွားတယ်ဤတော့ပြိဿယကုသိုလ်ကလည်းပဲ step by step မြင့်သွားသလိုအကျိုးကလည်းမြင့်မသွားဘူးလားကဲတို့ပြိဿအခုစဉ်းစားလိုက်မိမိကအမြင့်ဆုံးနိဗ္ဗာန်ကိုမျှော်မှန်းထားတဲ့အမြင့်ဆုံးချမ်းသာကိုလိုချင်တဲ့လူတစ်ယောက်ဖြစ်နေပါရဲ့ခင်နဲ့ကိုယ့်ရဲ့လုံနေတဲ့ကောင်းမှုကုသိုလ်ကဌာနသီလလောက်နေပဲသန္တရာလင်းပြီးတော့ဒီဘဝတည်းကပျော်မြူးမှုတွေကမဆုံးနိုင်ဘူးဆိုရင်နိဗ္ဗာန်နဲ့နှီးမလားဝေးမလားသာသယပရိသတ်ဟောဒီပရိသတ်တွေကဌာနသီလလောက်နေရက်နေတာမဟုတ်ပါဘူးသမထဘာဝနာတွေရောမပွားဘူးလားပွားတယ်သမထဘာဝနာပွားတော့ဘယ်လိုပွားဟမ်ဒီဘုန်းကြီးအာနာလို့နားနာတာဘာပတ်ပြန်သွားလိုက်မှာလားဟမ်သမထဘာဝနာတဲ့တို့ပရိသတ်မပွားဘူးလားတန်ဖိုးတွေတထောင်နဲ့မပွားဘူးလားအရဟံဂုဏတထောင်နဲ့မပွားဘူးလားမင်းရှိသေးတယ်တကြွအရဟံတထောင်ဆရာကြီးဘယ်သူဆိုပြီးတော့ကဲပရိသတ်ကြီးအရဟံဂုဏတထောင်ရောမပွားဘူးလားပွားတယ်ဓမ္မမွေနဲ့အာယုတစ်ခုပေါ်မှာကတိုင်းဘာဝနာတစ်ခုရှုပြီးတော့ပွားတာရောမရှိဘူးလားရှိတော့ပရိသတ်ကြီးအဲ့ဒီပွားတဲ့သမထဘာဝနာကိုလေသံသမာဓိရအောင်သာပွားပရိသတ်ကြီးဗျမချမ်းသာလွတ်ပါမှာလားမလွတ်နိုင်ဘူးသူကောင်းမှုနဲ့သူချမ်းသာမရှိဘူးလားပြောပရိသတ်ကြီးအခုရန်ကုန်မှာဟိုတလောကဒကမာကြီးတွေကြောင်းတာတော်တော်နောက်ကျနေဒကမာကြီးတို့ဘယ်ရလာအမလီကိုတော်ကြီးကြီးကိုကြီးပြေးလဲရတာတပည့်တော်လည်းအခုမှပြန်လာကြီးကိုကြီးဆိုတော့ကျုံလည်းပဲမေးရတာဘဝတုဒ္ဒရာဘာတွေလုံးလုံးပါအောင်တော့6တက်ကြီးနေပါတယ်5တက်ကြီးနေပါတယ်6တက်ကြီးနေပါတယ်ဟုတ်လားအဲ့တော့ကျုပ်ကပြောတယ်ကြီး10ကြီးပြည့်သွားအောင်ကျုပ်ကျောင်းမှာလာပါလားလို့ဘာဖြစ်လဲကျုပ်ကဖုန်းကြီးနေလို့ဟုတ်လားအဲ့တော့ပရိသတ်ကြီးကြီးကိုကြီးကိုလိုက်ပြီးတော့ကွာနေတာကိုဦးစင်းကအပြစ်ပြောတာမဟုတ်ဘူးနော်အဲ့ဒါသမထဘာဝနာမလုပ်နေတာကွာနေတာပရိသတ်ကြီးသမထဘာဝနာတွေကိုခုံတော်လေးတင်ပြီးတော့ကွာနေတာအလွန်ကောင်းပါလေသို့တော့ခုံတော်ကိုပဲအာယုံပြုကွာတာများသလားအရေးအတွက်ကိုပဲအာယုံပြုကွာတာများသလားဒါလည်းသိတာပဲသိရင်တော့ပြောဦးမယ်ဟုတ်လားအဲ့တော့အရေးအတွက်ကိုဥပမာပါပေါ့အရဟံတထောင်ပေါ့အရဟံတထောင်ပွားပြီဆိုတဲ့ကပြိဿကြီးတထောင်ပြည့်အောင်ပွားတာကအာယုံများနေသလားခုံတော်ကိုအာယုံပြုတာများလားဟာတထောင်ပြည့်ဖို့ရန်အတွက်လွယ်သလားဒုပြိဿပွားဘူးလားပွားဘူးပါလေဟာဒုစမအောင်ဟုတ်လားခင်ဗျားတို့ပွားတာတော့မသိဘူးကျုပ်ဒကာကြီးနာမည်တော့မပြောတော့ကျုပ်နဲ့အလွန်ရည်တည်တဲ့ဒကာကြီးကြရင်တော့အသက်တည်းရလာပြီဝိပဿနာလေးပါလေအထုတ်ပါလားအကြောင်းမှာစကားလေးဝင်လာတယ်ကိုရောတဲ့ကိုနိုင်တာကိုလုံးတဲ့တပည့်တော်မိုးလင်းလို့ရှိရင်အရဟံတထောင်မပွားပဲနဲ့ဘာပရိပတ်ပါတော့မစားဘူးလေဟမ်ကြရင်မိုးလင်းတာနဲ့အရဟံတထောင်ပွားပြီးမှပရိပတ်စားလာတာဟုတ်တယ်လို့ဟာဟန်ကြလိုက်တော့ခင်ဗျာအရဟံတထောင်မိုးလင်းဘယ်ချင်းအစပွားလာလဲဟောတတ်တော်တတ်တာပါပဲနဲ့9နိုင်တော့ဘုရားကျောင်းဝင်ပြီးတော့ပွားလိုက်တာ6နိုင်တော့ဆိုတပည့်တော်လည်းပြီးသွားပါပဲဟ
ဟာခမရအရဟံကမြန်နိုင်တာဟောရင်နာဥိဒါရနောအရဟံကတခါကြီးအနန္တိပဲသုံးချက်ထွက်တယ်သူနာနားထောင်ရဲ့ဥပမာပြလို့အရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားအရဟံစိတ်ကိုရနိုင်တော်မှာမကောင်းမှုအကုသို့အမှုကိုပြုတော်မူသောမြတ်စွာဘုရားအရဟံတထောင်900ကိလေသာရန်အရဟံလူနဲ့ပြန်မှာတတ်တော်ရရဲ့အလှူတော်တန်တာအပူဇော်မှန်သမျှကိုခံယူတော်မူထိုက်ပါသောမြတ်စွာဘုရားလို့ အရဟံအနတ္တိဘေဟာသုံးချက်ထွက်တယ်။ဒကာကြီးတို့အဲ့ဒီသုံးချက်ကိုရွံ့ရင်တော့တမနစ်လောက်တော့ကြာတယ်။အဲ့ဒီတမနစ်ကိုဒကာကြီးတစ်ခေါက်ပွားတာမဟုတ်ဘူးလား။ဆိုဟာကိုတော့မဆုံးနိုင်တာကြီးဘယ်လိုလို့ပွားလို့ရမလို့လဲ။ဟမ်ဒကာကြီးအဲ့ဒါလေးပွားလိုက်ချင်းစိတ်ထဲမှာဘယ်လောက်ချမ်းသာကြုတ်တယ်ဒကာကပွားနိုင်တယ်လို့ပွားရင်အဲ့လိုပွားတယ်။အရဟံလူနဲ့ပြန်မှာတတ္တဝါတို့ရဲ
mamudo miyaswa phaya arahan tathong aya kilita yan sa aga akwa ko chupya aumyan no mubhido miyaswa phaya Tiko no liko daga ye lo saitema ee janyan li yubwa buzo ye talonye nga phaya gono li nalonare tibi lo ee janai da daga ee tathong a arido bwara mhobula ကိုယ်တော်တဲ့အဲ့ဒီလိုသာပွားနေ ဒီချင်းဆိုရင်အရန်တထောင်ပွားနေတယ်အဖုံးမပွားနေပြီတဲ့ဘုရားကနေမှာဘာလို့လဲဟာငါကြီးညိုနေလို့ဟေးလို့ငါအိမ်သားကနေငါအာရုံလို့မဖုံးပြီးတော့အိမ်မှာဖုံးပြီးတော့မယ်ဆိုပြီးတော့ကိုယ်လည်းပဲတနက်အလွတ်အောင်ချတယ်ဟမ်ဒါနဲ့အိမ်အမြန်သွားသွားလဲသွားပြီးတော့ဘုရားကမှန်လုံကပြိဿာကြီးမှန်လုံကနဲ့မှာကျုပ်တကဘွားနေတာအမောဖြူအောက်ဖြူခေါင်းပေါ်မှာလည်းအဖြူပတ်ပြီးတော့ဟာနဖူးလေးရောမျက်နာလေးရောချ
ဟာချောင်းနေပြုံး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 တော်သေးတယ်ပရိသတ်ကြီးဘုရားကန်းထဲမှာတယောက်ထဲနေလို့ဟုတ်လားဆွဲနေတဲ့ပရိကစက်တနဲ့ဆွဲနေသလားအောင်မေဟုတ်လားဟာချောင်းနေပြုံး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 အာနီလဲကြိတ်အော်ချွေးတယ်လေဒီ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 ကြဩသူ့အရဟံတထောင်ကတော်တော်ပင်ပန်းတာပဲလို့ကျုံလဲကြည့်ပြီးတော့နင်တို့ဖေဟဲ့လို့အရဟံတထောင်မပြည့်မှဆိုတော့မှာအရဟံတထောင်မပြည့်လဲဘိုက်ကတော်တော်ဆာတော့ပြီးချွေးတယ်လေပြန်နေပြီလို့ကျုံလဲမထူးဆိုကော်ဖီလေးဖုံးပေးပြီးတော့စောင့်နေပြီးနေပြီးရောချွေးပိုင်းသုံးပြီးတော့ဟာဒကာကြီးဟာကိုတော်ရောက်နေတာဟုတ်တယ်လို့ဒကာကြီးအရဟံတထောင်ကိုသဘောကျလို့နားချောင်းကြည့်တာဗျာခမရတော်မသိဘူးလို့ကျုပ်ကြည့်ရင်းနဲ့ချွေးတွေပြန်ပြီးမောနေတာလို့ဟုတ်လားအဲ့တော့သူချွေးတွေပိုင်းသုံးပြီးကိုတော်လည်းမလွယ်ဘူးတော်တော်တွေ့ရတာတဲ့ဟုတ်လားအဲ့တော့တို့ရတာဆိုဩအင်းအသာပြောလိုက်အောင်ပြီးလဲပြီးတော့ကော်ဖီလေးတောက်နေခဲ့တခါကြီးလှုပ်ဆမ်းမအောင်ခမည်းအရဟံတထောင်ကလည်းဗျာဆက်သက်နဲ့ဆွဲနေတယ်တဖြောင်းဖြောင်းနဲ့ဖယားကပိတ်ထားလို့တော့ဖွင့်ထားတဲ့အိမ်လုံးပြေးကုန်မှာလောလားဟာကိုတော့ကန်ဒီတော့ခဲ့လားမပြောနဲ့ဒီဘောင်တခါကြီးအလုံးမြန်မြန်ကြီးပွားနေတာဘလို့ပွားတာလဲဟာဘလို့ပွားမှကိုတော့ရှင်းရှင်းလေးပဲအရဟံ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 နဲ့ခြောက်ဟောလားဟာပရိသတ်ကြီးအရဟံကိုသူကပရိကိုတခါလေးအတက်ဆွဲလို့အရဟံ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 ခြောက်နေဟောလားအဲ့တော့ဒကာကြီးရဲ့လို့အလွန်အေးချမ်းတဲ့ဘုရားဂုံတော်ပွားတာတပိုင်ချင်းလေးအာယုံပြုပြီးတော့တလုံးမဲ့ရရကိုလုံးမဲ့ရရအဲ့ဒီလိုလေဂုံတော်လေးကိုတပိုင်ချင်းဆိုပြီးတော့ပွားစမ်းမှာလို့ဒကာကြီးကအရင်အတွက်ပဲကြိုက်ပြီးတော့အရင်ချင်းဂုံမမပါအရန်အရန်ဆိုဒကာကြီးဘယ်လိုလုပ်ဂုံအာယုံပြုမလဲဟာကိုတော်အဲ့လိုလာမပြောနဲ့ကိုတော်တို့လုံနိုင်တာလို့ကိုတော်တို့ဘုန်းကြီးတွေကသူများလုံးရင်ဂတိကပဲရှောက်ပြောနေဟာရှင်ရရပြီဘုန်းကြီးမရောတုတ်လိုက်တယ်ဟုတ်လားအဲ့တော့ကိုလည်းမထူးဘူးဂျင်းတော့ဒကာကြီးမဟုတ်ဘူးအဲ့လောက်မြန်မြန်ကြိုက်ရင်ကျုပ်ကြည့်တဲ့မြန်တယ်လီးပေးမယ်ခင်ဗျာဘာမှအမငင်နဲ့ကိုတော့မလုံးတတ်ဘူးနဲ့ပြောစီငါပြောပြန်မယ်မဟုတ်ဘူးလို့ကျုပ်ပြောမယ်ခင်ဗျာပြောစမ်းပါဦးလေဒကာကြီးရလို့ဘုရားကုံတော်ကိုပါစီတာဆိုတော့ဂုံတော်ကိုပါလေးအာယုံပြီးတော့အရဟံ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 ဒကာကြီးသုံးဆုံးသုံးလုံးဆိုလို့ဆိုလိုက်ပေါ့အရဟံအရဟံအရဟံဆိုဟုတ်ပြီအေးနောက်ကြတော့ဒကာကြီးအရဟံဆိုရင်ကြာတယ်သုံးလုံးဆိုရင်နောက်တက်ပြီးရော၎င်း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 နဲ့ခြားတယ်ဟုတ်လားပြောပေါ်လို့အဲ့ဒါဆိုဘာမှပွားနေစရာမလိုဟုတ်လားကဲပြိဿအရဟံနဲ့၎င်းပါထူးလေအရဟံမှသုံးလောက်ဆုံးနေရတဲ့ဒီမှာ၎င်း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 ချနေပြီဟုတ်လားအဲတထောင်မြန်မြန်ပြီးမြန်မြန်ပြိပတ်စားရတယ်ဟုတ်လားကဲပြိဿကြီးလူကျင်တာကတော့ဗြဟ္မာချမ်းသာရောက်နိုင်တဲ့သမထဘာဝနာပွားတာပဲ
ပွားနေတာကခုံတော်ကိုပြိတ္တရေမြန်မြန်ပြီးတဲ့နီးစနစ်နဲ့ပွားနေတာတော်သေးတယ်ဒါအုံနောက်ကိုကွန်ပျူတာထည့်တယ်ပြီးဆက်ဆက်နေတဲ့ခါကျတော့ထောင်ထောင်ပြည့်အောင်မပွားလို့ဟုတ်လားအဲ့တော့ပြိတ္တရေအဲ့ဒီလိုပွားတဲ့သမထကိုသမထခေါ်ပါမလားမခေါ်ဘူးခုံတော်ကိုအာယုံစူးစမ်းပြီးတော့ပွားနေဒီခုံတော်ထဲမှာပဲအာယုံလေးသမာဓိလေးကြဇာရသလိုငြင်းငြင်းကြံကြံလေးဖြစ်သွားတဲ့သမထကိုမှတကယ်သမထလို့ခေါ်တာဟုတ်လားဒီတော့ပွားနိုင်ပါလေကြီးကိုကြီးတို့ကြီးစင်ကြီးကြိုက်တာပွားသဘုတ်ကြီးကြိုက်တာပွားအရံကုံတော်ကြိုက်တာပွားတို့တော့ခုံကိုပဲအာယုံပြုပါပုံကိုအာယုံပြုလို့ရပါမလားပုံကိုအာယုံပြုလိုက်ပြီဆိုတဲ့အပြိဒါရေပုံစံကြပါမလားခုံကိုမြန်မြန်ပြီးဖို့ပူဇော်တာဆိုရင်လည်းဘုရားဒါတထောင်မပြည့်လို့ရှင်မင်းငရေကြီးတယ်ကုသိုလ်ရအောင်မရဘူးလို့ပြောသလားမပြောပါဘူးတစ်ခေါက်လည်းပဲကုသိုလ်ရအောင်ပွားရင်ရပါတယ်အခုတော့တထောင်လိုချင်တာနဲ့ကိုချွေးသီးချွေးပေါက်ကြအောင်မြန်မြန်ပြီးအောင်လုပ်နေရတဲ့လောဘကတော့တော်တော်ချွေးပြန်နေပြီဟုတ်လားဒါကြောင့်အဲ့ဒီသမထမျိုးလည်းမလုပ်ပါနဲ့ဒါဆိုရင်တို့တရားဓမ္မပေါင်းသူတော်ကောင်းနေဒါနသီလသည်လူချမ်းသာနတ်ချမ်းသာကိုပြိမဲ့သမထဘာဝနာသံသမာဓိရအောင်ပွားလိုက်တဲ့အခါကျတော့ဗြဟ္မချမ်းသာကိုရောက်အောင်မယ်နိဗ္ဗာန်ရောက်ပြီလားနိဗ္ဗာန်ရောက်ဖို့ဆိုရင်ပြိဿရဝိပဿနာဘာဝနာအထိမသွားဘဲနဲ့ရပါမယ်ဝိပဿနာဘာဝနာတော်ပြိဿရဝိပဿနာဉာဏ်တော့နဲ့ပြည့်စုံတဲ့ဘဝနဲ့သိသွားမယ်ဆိုရင်နိဗ္ဗာန်မရောက်သေးဘူးတဲ့သို့တော်လည်းပဲဝိပဿနာဉာဏ်ကိုအစစ်မြစ်အောင်အထုတ်သွားရင်တော့အပင်၄ပါးတော့ရောက်ပါအောင်မလားအေးဒီတော့ဝိပဿနာကိုတက်ကထားပြီးတော့ပွားလိုက်တဲ့အခါကျတော့စောစောကပြောတဲ့လူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာတောင့်တစရာလိုသေးလားဝိပဿနာဉာဏ်စဉ်ရတဲ့အခါကျတော့ဒီဘဝကနေသိသွားမယ်ဆိုရင်ငရေတည်းစံပြိတ္တာသူတကယ်ပင်လေးပါးတကားပေါက်တွေပိတ်သွားပြီဆိုတဲ့အခါလူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာတခုခုတော့ပြန်လာပါလိမ့်မယ်ဒီတော့ဝိပဿနာဘာဝနာကိုမယမနာတလက်ဆက်သွားနိုင်လို့မညာပူညာဘက်ကူအောင်ပွားနိုင်ပြီဆိုတဲ့အခါကြတော့မှပြိဿရေဘာချမ်းသာနည်းလဲနိဗ္ဗာန်ချမ်းသာဒီတော့စောစောကပြီးတဲ့ဒုဒ္ဒကဓမ္မကြီးဘယ်ချမ်းသာရည်မှန်းထားနဲ့နိဗ္ဗာန်ချမ်းသာဒီတော့နိဗ္ဗာန်ချမ်းသာကိုပြီးမှကဘယ်ကုသိုလ်ကပြီးမှဝိပဿနာတော့မဉ္ဇဉ်ပုံဉ္ဇဉ်ရတဲ့ကုသိုလ်ကမှပြီးမှဆိုတော့ဒုပရိသတ်တော်တော်လေးလုပ်ပြီးပေါ့နော်လုပ်ပြီးသားပြီလားဟိုယုံယုံကြည်ကြည်မေးတာပါချိန်ထားတာပဲအထိနဲ့နိဗ္ဗာန်သွားတော့ဘာနဲ့သွားမှာဟင်ဝိပဿနာနဲ့တော်တော်ပြီးသွားရင်လားဟိုသောတာပန်လေးမှများဖြစ်ရင်ကျွတ်တော့ဖုံးလန်းဆက်လိုက်ပါဟုတ်လားရှင်မြတ်ကြီးတပည့်တော်တော်သောတာပန်ဖြစ်သွားရင်တတ္တဘိုင်မိုင်ဟလာလုပ်ခဲ့ပါဟုတ်လားအဲ့ဒါပြိသက်စင်းစားပုံညာဝသင်တို့ပြုလိုက်တဲ့ဒါနာသီလသမထဘာဝနာဝိပဿနာဘာဝနာတရားသီတာလည်းရင်ဒုက္ခသင်တို့လိုရင်တောင်းတနေတဲ့လူချမ်းသာနတ်ချမ်းသာမြမချမ်းသာနိဂံချမ်းသာလို့ခေါ်တဲ့ချမ်းသာဒုက္ခကိုဇနေတီမရရအောင်ပြီးဆောင်နိုင်ပါပြီချမ်းသာဒုက္ခမှန်သမျှသည်ကုသိုလ်ကောင်းမှုကပြီးနေတာပါကုသိုလ်ကောင်းမှုတွေဘလောက်ပင်ပြုတ်ပြုတ်သူကုသိုလ်နဲ့သူချမ်းသာဆိုတာရှိနေပါလေဒါကြောင့်အလုံးစုံတို့တရားဓမ္မပေါင်းသူတော်ကောင်းလေငါသည်ချမ်းသာကိုလိုရင်းနဲ့ငါလိုရင်းနဲ့ချမ်းသာကနိဗ္ဗာန်ငါပြုနေတဲ့ကုသိုလ်ကနိဗ္ဗာန်လမ်းနဲ့နိဗ္ဗာန်လားလို့ဆင်ခြင်နိုင်ပါစေဆင်ခြင်ဖို့မလိုဘူးလားအဘုံညာဒုက္ခဇနေတိအဘုံညာမိမိပြုလိုက်တဲ့လွန်ကျူးလိုက်တဲ့အကုသိုလ်ဒုစရိုက်တရားဆိုသည်ဒုက္ခမကြိုက်ပါဘူးမလိုချင်ပါဘူးဆိုတဲ့ဆင်းရဲဒုက္ခကိုဇနေတိဖြစ်စေပါသည်ဆင်းရဲကိုကြိုက်သလားမကြိုက်ပေမဲ့ပရိသတ်အခုလူလောကလူဘဝမှာဆင်းရဲတွေမကြုံရဘူးလားဒီဘဝကသေသွားလို့အနေမတက်ရင်အပင်ဆင်းရဲရောမကြုံနိုင်ဘူးလားအဲ့ဒီဆင်းရဲကိုပြိတ္တရဲ့အလကားနေရင်ဆင်းရဲစီလို့တယောက်ယောက်ကပြီးတာဟုတ်ရဲ့လားဆင်းရဲကိုဘာကပြီးတာကိုပြုတဲ့အကုသိုလ်ကံကကိုကဘာပြီးနေဆင်းရဲကိုပြီးတယ်ဆိုတော့ဒေပြိတ္တဘုရားသာသနာနဲ့ကြုံတော့ဗုဒ္ဓဘာသာအဖြစ်ကိုယုံကြည်ထားတဲ့ကံကံရဲ့အကျိုးကိုယုံကြည်တဲ့ဗုဒ္ဓဘာသာတယောက်အနေနဲ့ဒ
ဒါကအကုသိုလ်ပဲဒီအကုသိုလ်ကတော့ငါလွန်ကျူးလို့မဖြစ်ဘူးဆိုတဲ့အသိဉာဏ်မရှိဘူးလားဒါကအကုသိုလ်ပဲမတတ်နိုင်ဘူးကွာခြားထည့်လိုက်မှာပဲဆိုပြီးတော့တိတိနဲ့လောက်တာရောမရှိဘူးလားကဲဒုပရိသတ်တိတိနဲ့ပြုနေတဲ့အကုသိုလ်ကံนี่ပြုမိသလားမပြုမိဘူးလားဟောပြုမိပြီဆိုရင်ပရိသတ်ရင်လွတ်ပါမှာပရိသတ်တော်တော်များများကတိတိကြီးနဲ့ပြုတတ်ပါれဟောရာကုသိုလ်ဆိုတာလည်းသိတယ်ဒါကအကုသိုလ်ဆိုတာလည်းသိပါれကုသိုလ်ဆိုတာကိုရအောင်မယူနိုင်ကြပြီမယ်အကုသိုလ်ကြတော့တဏိတချတိုးွားအောင်ကြိုးစားလို့စုနေသလိုမျိုးဖြစ်နေပါれဒီရနဲ့ပြုပြုပရိသတ်ရဲ့မထေမဲ့မြင်စိတ်နဲ့ပဲပြုပြုပြုလိုက်တဲ့အကုသိုလ်ကမှန်သမျှတွေသည်အဲ့ဒီအကုသိုလ်အရှင်ကြီးကိုပရိသတ်ရဲ့ဘေကိုရောက်အောင်ပို့မှလည်းအဘေလေးပါးကိုရောက်အောင်ပို့လိုက်မယ်တဲ့ဒါကြောင့်အကုသိုလ်ဆိုတဲ့ကုသိုလ်အကုသိုလ်ဆိုတဲ့ကုသိုလ်ရဲ့ဆန့်ကျင်ဘက်တရားသည်ဒီလိုပဲပြုပြုပရိသတ်ဤတမင်တကာဤပဲပြုပြုမသိဉာဏ်ဆောင်ပြီးတော့ပဲပြုပြုပြုမိပြီဆိုရင်မလွတ်နိုင်ပါဘူးလွတ်ပါမလားအဇာတသက်မင်းဆိုရင်တို့ပရိသတ်ကြားဘူးတယ်မကြားဘူးလားဘယ်အကုသို့ကိုလွန်ကျူးတယ်အဖေကိုတတ်တဲ့အကုသို့ကံနဲ့အဇာတသက်မလွန်ကျူးဘူးလားလွန်ကျူးပြီဆိုတော့ကအကုသိုလ်ဆိုတာဒီအစားတသက်မသိဘူးလားသိတာပေါ့သိပေမဲ့ပရိသတ်ရေလွန်ကျူးလိုက်တဲ့အခါလွန်ကျူးလိုက်တဲ့နောက်ပိုင်းသားလေးတယောက်ရလာလို့ဖခင်ရဲ့ကျေးဇူးကုံကိုတိတက်လာတဲ့အသည့်ကတစ်မျိုးမြတ်စွာဘုရားနဲ့ဤဇက်ခွင့်ရလို့အကုသိုလ်ကြီးတော့ငါပြုမိပြီဆိုတဲ့အသည့်ကတစ်မျိုးနဲ့ပေါင်းပြီးတော့ကုသိုလ်ကံနေနဲ့ပြင်လိုက်တာသို့တော့ပရိသတ်ရေလွတ်သွားသလားမလွတ်ဘူးတဲ့မိမိပြုတဲ့အကုသိုလ်ကံမိမိသာပြန်ပြီးတော့ခံရတာပါပဲမိမိပြုလိုက်တဲ့ကုသိုလ်ကံမိမိသာပြန်ပြီးတော့စံစားရတာပါပဲအယိတ်ပမာပါပဲတဲ့ပရိသတ်ရေတို့ပရိသတ်သွားလျာမှာကိုယ့်ရဲ့အယိတ်ပါမနေဘူးလားဒီတိုင်းပဲဟောရဝါမှာပြုလိုက်တဲ့ကာယကံဝစီကံမနောကံကုသိုလ်ကံနေဝါကာယကံဝစီကံမနောကံအကုသိုလ်ကံတွင်သည်ကိုယ်ရဲ့ဒီဘဝနဲ့ဘဝသန္တရာခရီးတစ်လျှောက်လုံးနိဗ္ဗာန်မရမီစัจ जा ကာလမှာအယိတ်ပမဒွန်တွဲပြီးတော့ပါနေတာပါပဲ။ကောင်းတဲ့ကုသိုလ်ကံတွေကကောင်းမြတ်တဲ့အစဉ်မြင်တဲ့ဘဝတွေပြီးနေတယ်။မကောင်းတဲ့အကုသိုလ်ကံတွေကနေကြတဲ့ယုံနေတဲ့ဘဝတွေကိုပြီးနေပါလေ။ပြီးမနေဘူးလား။အေးဒါကြောင့်ဒုပရိသတ်ရှေးဇာတော်ဤတွေကလင်္ကာလေးစီထားတဲ့လိုက်ဆိုကုသိုလ်ဆိုတာရှိပမာအဘောဆန္ဒတိကုသိုလ်ဆိုတာရှိပမာအဘောဆန္ဒတိကုသိုလ်ဆိုတာရှိလိုပဲအဝေးကြီးကဥပမာလေးမကြည့်နဲ့ကို့အိမ်မှာဟင်းရည်လေးတစ်ခွက်ချက်ရှိလေးနည်းနည်းထည့်လိုက်တဲ့အခါအဲ့ဟင်းရီပကံနဲ့ထည့်ရင်ဆီကအောက်ထဲမှာနေသလားအပေါ်မှာပေါ်သလားအပေါ်မှာပေါ်တယ်မဖြစ်စလောက်အလုံးလေးလှုပ်ပြီးတော့လက်ရလက်ရနဲ့လှုပ်တဲ့လူတွေကိုလောကလူသားတွေကပြောတယ်ရှင်ဝစီပါကွာဆိုတော့အများကြီးလားနည်းနည်းလေးသို့တော့နည်းနည်းလေးပဲဖြစ်ဖြစ်အများကြီးပဲဖြစ်ဖြစ်ဆီရဲ့တဘာဝသည်ရေအောက်မှာနေသလားရေပေါ်မှာနေသလားအေးအဲ့ဒီအတိုင်းမှာပင်ပရိသတ်မြေအိုးကြီးတလုံးရဲ့အထက်မှာစီရီအပြည့်ထည့်ပြီးတော့ဟောဒီဘုဒ္ဓတောင်မြေကန်းကလေမြစ်သေးကိုထည့်ကြည့်စမ်းပါဒီအိုးကြီးမြုပ်မသွားဘူးလားတပြည်းတပြည်းနဲ့မြေအိုးကြီးဘယ်အထိမြုပ်သွားမလဲရှေးအောက်ကျမ်းမြေအထိမြုပ်သွားမယ်သို့တော်မြုပ်သွားတဲ့ရေအိုးကြီးထဲမှာပရိသတ်ရဲ့ဘာတွေထည့်လိုက်သလဲရေအိုးရဲ့သဘာဝလေးတဲ့အတွက်ကြောင့်ရေအောက်တဲ့အောင်မြုပ်ပင်မြုပ်ညာတော်လည်းပဲရေအိုးထဲမှာထည့်လိုက်တဲ့စီနေတပြေးတပြေးနဲ့ပင်မပေါ်ရေပေါ်မှာပြန်ပြီးတော့ပေါ်မလာဘူးကုသိုလ်ရဲ့သဘာဝဒီတိုင်းပဲအာလုံးတော်တို့တရားဓမ္မပေါင်းသူတော်ကောင်းတွေယာထားတဲ့ခေါရီခန္ဓာကိုယ်ကြီးသည်ညီအိုးကြီးနဲ့တူပါれကျွတ်ခန္ဓာကိုယ်ဘာနဲ့တူရွှေအိုးနဲ့တူတာလားမြေအိုးနဲ့တူတာ
မြေဦးဆိုတော့ဒီနေ့ပါဖြင့်ကွဲမှာမြေဦးအကွေးလေကိုယ့်အိမ်မှာမကွဲဘူးလားကွဲပြီးတော့အင်းတို့အိမ်ကမြေဦးကွေးနှမျိုးပါတယ်မိကတက်တာလည်းထည့်ထားအောင်မယ်ဆိုပြီးသိမ့်ထားလားဘာလို့ပြင်းလဲကောင်းစင်ကားလားတော့ငါတော့ဘုရားတော်တော်ရေအိုးအဖြစ်နဲ့လည်းထားလိုက်တာပါပဲလူတော်တဲ့ရေအိုးအဖြစ်နဲ့လည်းထားလိုက်တာပါပဲအေးဘလောက်အဆင်းမြင့်တဲ့နေရာမှာတည်ခဲ့ပါစေအဲ့ဒီမြေအိုးကြီးကွဲသွားပြီဆိုတဲ့အခါကျတော့နှစ်ရက်အိမ်မှာမထပ်ပါဘူးမြန်မြန်စွန့်ပါလေမစွန့်ဘူးလားဟောဒီလူဘဝမှာရတဲ့အချင်းတတိယတကြွယ်ကုံတဲ့ပွဲစားမင်္ဂရောက်ကြသာသနာပိုင်ဆရာတော်ကြီးတိုင်အောင်ဒီမြေအိုးနဲ့တူတဲ့ခန္ဓာကြီးဟာအဆင့်မျိုးစုံကိုဖြတ်သန်းပြီးတော့ပိုင်ဆိုင်မလာဘူးလားတတိယတကြွယ်ကုံတဲ့ပွဲစားမင်္ဂရောက်ကြသာသနာပိုင်ဆရာတော်ကြီးပဲဖြစ်ပါစေဟောဒီမြေအိုးနဲ့တူတဲ့ခန္ဓာကိုယ်ကြီးဒီဘဝမှာသေဆုံးသွားပြီဆိုရင်နဲ့ဘေသာသမီးတွေကမှဘေတပည့်တွေကမှရွှေချလို့သိမ့်မထားပါဘူးသိမ့်ထားမလားအမလေးနိုင်ဦးကြီးမိုးစင်းမြ мян ခေါ်အမြန်ဆုံးနည်းနဲ့တုတ်ချစ်တင်ပြီးတော့ထုတ်မှာပြီးတော့လူဘဝရတဲ့အချိန်တုန်းကတော့ကိုယ့်ကိုယ်ကိုရွှေအိုးတင်ပြီးတော့တသသနဲ့လုံနေတာသေသွားတဲ့အခါကျတော့ထင်ရှားမသွားဘူးလားကဲကျွတ်တို့ခန္ဓာကိုမြေအိုးလားရွှေအိုးလားရွှေအိုးပါဗျာရွှေရဲ့ဒါပေမဲ့ပြိတ္တိအဲ့ဒီမြေအိုးလေးကိုလှအောင်မျိုးမျိုးမတအောင်လားတလရတာမြေအိုးကိုအောက်ပိုင်းမပြောနဲ့အပေါ်နှခမ်းပိုင်းတစ်ခုတည်းနဲ့ပဲဟုတ်လားခေါင်းတစ်လုံးနဲ့လည်းပဲမျက်နှာတစ်ခုတည်းနဲ့တလို့လို့နိုင်ရလားအခုတရားဝဲလာတာပြိတ္တိရေစေချွတ်သွားတာဟုတ်ရလားဟိုတရားဝဲကိစ္စမရှိပါဘူးဒီတိုင်းသွားမယ်လို့ထွက်လာတာဟုတ်ရလားနည်းနည်းလေးတော့ဟုတ်လားဆိုင်လိုက်သေးတာဟုတ်လားဘသူမှကိုယ်မကြည့်ဘူးဆိုတာလည်းသိတယ်ဒါပေမဲ့လို့ဒီမြေဦးကသနေကြဆိုတော့သကိုသလဲရမှာဟုတ်လားအဲ့တော့ပြိဿရေဖျားပွဲလာလဲသတာပဲတရားပွဲလာလဲသတာပဲခွန်ကြီးကျောင်းလာလဲသတာပဲပါတဲ့သမင်းရအောင်ဖွားဖွားတဲ့သမင်းပြန်ပြအောင်လုပ်ဟုတ်လားဒီနှစ်ခုထဲနဲ့အလုံးရှုံနေတာကသန္တာတော်တော်ရှိတယ်မရှိဘူးလားပြိဿရေအံ့ဩဖို့ကောင်းတယ်ဒီကဲကျုပ်ကျောင်းမှာကျုပ်တူလေးရှိတယ်အခုမှသုံးတန်းဒီကောင်အပြားဖိလာလိုက်ဟဲ့တော့မင်းသမီးကဘယ်လိုဖြစ်လဲအာဆရာတော်ကဒါကမှသူဒီနိုင်ငံမင်းသားလေးကဒီကောက်စမယ်နော်တော်တော်ကြာတော့သူဟွာတော့တရားသူမထောင်းလာမယ်ဟာမင်းသမီးကဘာဖြစ်ပြန်မြောင်းလဲဆရာတော်ဒါဆိုင်ညာလားဩဒါမင်းဘာလို့လောက်တာလဲသူ့ကိုမြန်မေးရတယ်ဒါကလည်းအမှဒီလိုထောင်းအောင်လဲဒီကကော်ရီတုတ်ရတယ်ဆိုသူကလောက်တောင်ပြလိုက်ဟုတ်လားပြီးတော့ကျွတ်တို့မြေဦးထဲမှာခေါင်းပိုင်းတစ်ခုတည်းနဲ့လာရတာကိုအချိန်လေးမကုန်ဘူးလားဟိုကျောင်းကကျောင်းသားပြောတာကတို့တက္ကမကြီးတရားမသားပါပါဖြူတဲ့သဘင်လေးများပေါ်လာရင်ဒီဘွားနေရောအပေးယူညှိပြီးတော့ငါနည်းနည်းနှုတ်ပြီးသားမှဟဲ့ရားလို့ပါမနေနိုင်တော့ပါဟုတ်လားနှုတ်လို့ရတဲ့အချိန်လေးဆိုရင်မနှုတ်ဘူးလားနှုတ်လို့မနိုင်တော့နှုတ်လို့မနိုင်တော့တုတ်ပြီဟုတ်လားအာတုတ်ထည့်လိုက်တာတခါတည်းသာတခါတလေကိုကလည်းတုံးတာကိုကအဲ့ရဥစဉ်တကယ်တုံးခဲ့တာဟုတ်လားအဲ့သဘင်ကိုဆင်းဆိုးတယ်ဆိုတာကိုကတကယ်မထင်ဘူးဒီတကကြီးကသမင်းတော်တော်ကောင်းတာပဲတော့တကကြီးအသက်တက်တော်ကြီးနေပြီသမင်းမဖြူတော့တော့ဟာကိုတော်ကလည်းဘယ်ဖြူမလဲတပည့်တော်ကမဖြူအောင်လုပ်တာမဖြူအောင်လုပ်တာဆိုကိုယ်ကလည်းပဲစားသေးတယ်ကိုယ်ကချောင်းထားတယ်မလို့တကကြီးအဲ့လိုစေးလေးပါရရှင်တို့တို့လည်းပြောပါအောင်တော့ဟောကိုတော်တို့နဲ့အဆင်မဆိုင်ဘူးလေကိုတော်တို့နဲ့အဆင်မပြေဘူးဟုတ်လားဟာကျွတ်တို့လည်းသွေးနဲ့ကိုသားနေကောပဲညာတို့သမင်းမဖြူလည်းစီးရှင်ပေးသားမှာမဟုတ်ဘူးကိုတော်ရဲ့ကိုတော်နဲ့မဆိုင်တော့ဟုတ်လားကိုကမတည်ဘူးနောက်မှာကိုတော်ကလည်းတရားကြည့်ပါအောင်နဲ့အပေါ်ကတာနဲ့တာအောက်အခြေကပြန်ပြီးတော့ဖြူလာတာပဲတဲ့။ဘာဖြစ်လို့ဆေးထုတ်ထားတာဟုတ်လား။အဲကြမှာဩတို့ဘုန်းကြီးတွေလည်းသဘင်မဖြူတဲ့ဆေးရှိတာသူတို့မသိလို့ဘုန်းကြီးသဘင်မဖြူတဲ့ဆေးသိတာ။ဟုတ်တယ်ချားခဲ့မယ်လူချင်းယူသွားမနဲ့မိုးလင်းတာနဲ့ကရုံးပြောင်းတုံးတာဘယ်သူမှမမြင်တော့ဟုတ်လား။အဲ့တော့ဘယ်ထွက်တော့မလဲမိုးလင်းတခါတုံးညနေတခါတုံးပြည့်စက်ချူသေးလား။အဲ့တော့ပြိဿရေကျွတ်တို့ကမြေအိုးနဲ့တူတဲ့ဒီခန္ဓာကိုနေတိုင်းနေတိုင်းမတအောင်လားတနေတယ်တခြင်းတော့တပြိဿရေဒီနေ့မြေအိုးကြီးကွဲသွားတဲ့အခါဘယ်သူကမှတန်ဖိုးမထားသလိုပဲမိမိခန္ဓာကိုယ်ကြီးသေဆုံးသွားပြီဆိုတော့အလွန်ချစ်တဲ့လင်ယောက်ျားအလွန်ချစ်တဲ့ဇနီးမယားအပြန်အလှန်သိမ့်ထားတာကြားဘူးလားဟောအလွန်ချစ်တဲ့သားသမီးတွေတို့ပြီးအလောင်းတို့အမေမလောင်းမခွဲနိုင်ဘူးဆိုအိမ်ပေါ်တင်ထားတာကြားဘူးလားနေရတော့မထားဘူးပြိဿရေမြန်မြန်ထုတ်ပါဟုတ်လား
ဒီတော့ဘလောင်ပေသတာပြိတ္တယေဟောဤခန္ဓာကိုယ်ကြီးကမြေဦးနဲ့တို့ရဲ့အတွက်ကြောင့်တနည်းကြရင်တော့ကွဲကိုကွဲပါလိမ့်မယ်တဲ့သို့တော်လည်းပဲမြေဦးဖြစ်ပင်ပြင်ညာတော်လည်းပဲဟောဤမြေဦးလေးသည်သုံးတတ်ရင်ဘုရားရှင်ဘုရားကျောင်းဆောင်ကတောက်တော်ဤဦးလေးထဲမှာလည်းဟောဤမြေဦးကသုံးလို့ရပါတယ်လူတွေမုံမုံမြဲမြဲတောက်တဲ့တောက်ရီအိုအေးအေးလေးမှလည်းဟောဒီမြေဦးကသုံးလို့ရပါတယ်ပရိသတ်ကြီးမိဘကြောင့်လည်းမှစီထဲရင်လည်းစီအိုးအဖြစ်နဲ့သုံးလို့ရပါတယ်ရုပ်စွာအဆုံးနဲ့တန်ဖိုးမတတော်လို့အိမ်သားတွေမှထားတဲ့ရေအိုးဆိုရင်လည်းသုံးလို့ရတာပါပဲမရဘူးလားသုံးလို့ရတယ်သို့တော်ပရိသတ်ကြီးသုံးတဲ့နေရာရင်တူရဲ့လားမတူဒီတိုင်းပဲလူဘဝဒုက္ခသာရတဲ့အချိန်မြေဦးနဲ့တူတဲ့ဟောဤခန္ဓာကိုယ်ကြီးကိုတန်ဖိုးရှိရှိနဲ့အသုံးလိုက်အသုံးချလိုက်တဲ့အခါကိုယ့်ရဲ့ကာယကံဝစီကံမနောကံတွေမှာတန်ဖိုးကြီးမားတဲ့စီတွေထဲ့ထဲ့ပေးနေသလိုပါပဲတဲ့ကုသိုလ်ကာယကံဝစီကံမနောကံတွေသာဖြစ်နေမယ်ဆိုရင်မြေဦးကြီးကွဲသွားပြီမဲ့မြေဦးလေးထဲ့လိုက်တဲ့ဒီစီဟာအပေါ်ကိုပြန်တက်မလာဘူးလားပြန်တက်လာတယ်အဲ့ဒီသဘာဝအတိုင်းပဲပြိတ္တရေလူဘဝလူခန္ဓာရရတဲ့အချိန်မိမိကိုယ်တိုင်ပြုတ်လိုက်လိုက်တယ်မိမိကိုယ်တိုင်ပြုတ်လို့လိုက်တယ်ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်လို့ခေါ်တယ်ဒါနသီလဘာဝနာကောင်းမှုနဲ့ဆက်တဲ့ကုသိုလ်ကံမှန်သမျှတွင်သည်မိမိကိုအပေါ်ပြန်ပြီးတော့ဆံဖို့စောင့်ရှောက်တာပါပဲကုသိုလ်ကံရဲ့စွမ်းအားဟာလူချမ်းသာ၊နတ်ချမ်းသာ၊ပြမချမ်းသာ၊နိဗ္ဗာန်ချမ်းသာအပေါ်ချမ်းသာတွေကိုပြန်ပြီးတော့မပေးဘူးလား။အဲဒီလိုမှမဟုတ်ပဲလေမိမိရလာတဲ့ခန္ဓာကိုယ်ကြီးကိုတန်ဖိုးမရှိအောင်အသုံးချလိုက်တဲ့အခါအိမ်သားတွေထားတဲ့ရေအိုးလိုပင်နဲ့မိမိရဲ့ကာယကံဝစီကံမနောကံဒီမှာအကုသိုလ်ကာယကံဝစီကံမနောကံဒီပဲထည့်ပြီးတော့ဆူလိုက်မယ်ဆိုရင်ပရိသတ်ရဲ့လိုက်ဆိုအကုသိုလ်ဟာကြောက်ပမာအောက်ကိုဆုံးသွားသည်အကုသိုလ်ဟာကြောက်ပမာအောက်ကိုဆုံးသွားသည်အကယ်၍အကုသိုလ်ကံဤများလွန်ကျူးလိုက်ပြီဆိုရင်မိမိပြုလိုက်တဲ့အဲ့ဒီအကုသိုလ်ကံဟာသောသောကမြေအိုးကြီးတွေကိုကြောက်ခဲတွေထည့်ပြီးတော့ရေထဲချလိုက်တဲ့အခါမြုပ်မသွားဘူးလားမြုပ်သွားသလိုပဲပြိဿကြီးစီရေပေါ်ပေါ်လာသလိုအဲ့ဒီကြောက်ခဲကရေပေါ်ပြန်ပေါ်သေးရဲ့လားဘာဖြစ်လို့လဲလေးမနေဘူးလားဒီတိုင်းပဲပြိဿကြီးမြေအိုးနဲ့တို့ရဲ့ဟောဒီခန္ဓာကိုယ်ကြီးရတဲ့အချိန်မိမိရဲ့ကာယကံဝစီကံမနောကံမှာအကုသိုလ်တွေနဲ့သာအချိန်ကုန်ခဲ့မယ်ဆိုရင်အကုသိုလ်တွေပြည့်နေတဲ့ဟောဒီမြေအိုးကြီးတနည်းနည်းတစ်ချိန်ချိန်မှာကွဲလို့ပျက်စီးသွားကြမယ်ဆိုရင်မြေအိုးကြီးကွဲသွားပြီမယ်ဟောဒီကြောက်ခဲရေဝမပေါ်သလိုပဲခန္ဓာကိုယ်ကြီးသေဆုံးသွားတဲ့အချိန်ကိုအကုသိုလ်ကံတွေကအလုံးလေးတဲ့အတွက်ကြောင့်အပင်လေးပါဆိုတဲ့အောက်ကိုဆုံသွားလိမ့်မယ်အကုသိုလ်ကဘယ်ကိုပို့လဲအေးအနစ်ချုပ်လိုက်ရင်ပြိဿကြီးကုသိုလ်ကံရဲ့စွမ်းအားနဲ့အကုသိုလ်ကံရဲ့စွမ်းအားဟာမထင်ရှားဘူးလားထင်ရှားတယ်ဒါကြောင့်ပြန်ဆိုကုသိုလ်ဆိုတာစီပမအဘောဆန္ဒတိအကုသိုလ်ဟာကြောက်ပမအောက်ကိုဆုံးသွားသည်ပြန်ပြီးတော့စာစကားပေစကားပြောရင်ကံနဲ့ကံရဲ့အကျိုးရှင်းမသွားဘူးလားကံဆိုတာဒီဘဝဒီသာသနာအတွင်းမှာမိမိပြုလုပ်လိုက်တဲ့ကံကောင်းတာတွေပြုရင်ပြောရင်ကြံရင်တော့ကုသိုလ်ကံခေါ်တယ်မကောင်းတာတွေပြုရင်ပြောရင်ကြံရင်တော့အကုသိုလ်ကံခေါ်တယ်ကုသိုလ်ကံဆိုတဲ့အရေးမိမိနောက်မှာပါလာရင်အဲ့ဒီအရေးကအေးများချမ်းသာတဲ့လူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာ၊နိဗ္ဗာန်ချမ်းသာကိုပြီးမယ်။အကုသိုလ်ကံဆိုတဲ့အရေးမိမိနောက်မှာပါလာရင်အဲ့ဒီအရေးကအကုသိုလ်ကံကကိုယ်ကိုငရေတိရိစ္ဆာန်ပြိတ္တာအတုရကေအပင်၄ပါးတကားပေါက်ကိုပို့လိုက်မယ်။